အခုကျွန်တော်ပြောပြချင်တဲ့အကြောင်းအရာကတော့အန်ကယ်လက်ချင်းအကြောင်းအရာဖြစ်ပါတယ်။အဲ့ဒါကတော့အကစားလေ့ကျင့်ခန်းတွေလုပ်တဲ့အခါမှာအများဆုံးဖြစ်တာရှိတယ်။ထိခိုက်မှုတရားတစ်ခုဖြစ်ပါတယ်။ပုံမှန်ပြထားတာကတော့ ankle supination လို့ခေါ်တဲ့တွေ့ရအများဆုံးဖြစ်တဲ့ ankle လက်ချင်းမျိုးစားတစ်ခုကိုပြထားတာပါ။အဲ့လိုဖြစ်လာတဲ့အခါမှာကုသမှုအနေနဲ့အကောင်းဆုံးကုသမှုအနေနဲ့နှစ်ခုလုပ်ကြပါတယ်။အပူနဲ့အေးပေါ့နော်။အဲ့မှာ24နာရီကနေ48နာရီအတွင်းမှာအကောင်းဆုံးကတော့ရေခဲကတ်တာလို့သူတွေတနာတွေပြောကြပါတယ်။ဒါပေမဲ့အဲ့ဒီချက်လက်ကလည်းအငင်းပွားစရာဖြစ်လာပါတယ်။ဘာလို့လဲဆိုတော့ဒီကောင်းတဲ့ရေခဲကတ်ချင်းကောင်းတယ်ဆိုတဲ့ချက်လက်ထောက်ပံ့နေရအများသောအားဖြင့် trace အနေနဲ့လုပ်တဲ့သူတွေတနာတွေမှာရရှိခဲ့တာဖြစ်ပါတယ်။လူတွေနဲ့လုပ်တဲ့သူတွေတနာတွေမှာတော့ကောင်းမွန်တဲ့ result ရတယ်ဆိုတာအလယ်လက်အဆင့်မှာရှိပါတယ်။ကျွန်တော်အနေနဲ့ကတော့24နာရီနဲ့48နာရီအတွင်းကိုရေခဲကတ်တာမိနစ်20လောက်ချပြီးရေခဲကတ်တာတရက်ကို3-4ခါလောက်ကတ်ရပြီလို့ထင်ပါတယ်။လူကြီးမင်းတွေအနေနဲ့လည်းကိုပိုင်တွေးကြုံတွေကို sharing လုပ်ပြီးလို့ရပါတယ်။အခုရှိတော့ကတော့သတ်မှတ်ထားတာအခုထိသတ်မှတ်ထားတာပေါ့နော် INC ဆိုတဲ့ပတ်တန်လေးပေါ့အဲ့လိုမျိုးကုသမှုလေးနဲ့နေကြတာများပါတယ်။ဆိုတဲ့ rest ကထိကြိုက်တဲ့စေပိုင်းကိုနားပေးတာ I ဆိုတဲ့ ice ကရေခဲကတ်တာ C ဆိုတဲ့ compression ကကိုယ်နဲ့ဖိတာပေါ့နော် E ကတော့ elevation မြောက်ထားတာပေါ့နော်အဲ့ဒီစေပိုင်းကိုမြောက်ထားတာအဓိကနှလုံးထပ် level တစ်ခုဖြစ်နေဖို့လိုပါတယ်အောက်မှာချက်လက်တွေကိုလည်းလေ့လာလို့ရအောင်သူတွေတနာစာတမ်းတွေကိုလည်းတင်ပြပေးပါတယ်။